Hello, I'm Ming Lava. Jenora KBZSC Securities Company ya ko thaw yang phit par de. Di ni jenor tin pya bi mae kaun sin ya lo 5 factors to become a smart investor so kaun sin ni ne tin pya bi daw ma phit par de. Jenor lo smart investor tiao phit bu twae jenor lo investment journey ma athae tin sin sa mae achet di lou saw mae achet di shi par de. Ai ma so lo shin phama zo ni ne budget yo money bo no. Jenor lo ye nei sin athwe di thong sei la sin thong sei di shi mae. Midazu de Jebo, Jamai, Dong Jay, the Shime, Ari Peta Bido Ma, General D, investment at Webu Mushan, Peta Bido, investment logo, Tadin, Sinzama, Chibare. Evolution, gather your knowledge. Gather knowledge of Edna, General D, Bay, Stock Share, Ujini Muname, Bayari Ulila, Me, Koye, Financial Education, Wu, Nitiame. အဲ့လိုမြင့်တင်တဲ့နေရာမှာလဲကျွန်တော်တို့ဝိုင်းစိတ်စားပို့ချပေးနေတဲ့သင်တန်းလေးရှိတယ်ကျွန်တော်တို့ဘယ်ကုမ္ပဏီမှာဘယ်ဟာတွေဖိုင်နန်ရှယ်ဘယ်ချက်လက်တွေကြည့်ရမယ်ဘယ်ဟာတွေတော့သိတင်တယ်ဘယ်ဟာတွေထည့်သွင်းစဉ်းစားရမယ်ဆိုရယ် ကိုယ်အင်ဗက်လုပ်တဲ့ကုမ္ပဏီမှာသူရဲ့ဖိုင်နန်ရှယ်ပေါ်ဖော်မန့်စီဘယ်လိုရှိတယ်ဘီဇနက်ပလန်တွေဘယ်လိုရှိတယ်သူတို့ရဲ့လုပ်ငန်းတွေအနာဂတ်ကပလန်ထားတာတွေဘယ်လိုရှိတယ်အရင်ကပေါ်ဖော်မန့်စီပါတွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ရီဆာ့ချ်လုပ်ရပါမယ်ပြီးသွားလို့ရှိရင် stay investedပေါ့နော်အဲ့တော့investment လုပ်တယ်ဆိုတဲ့နေရာမှာဒီ short term trading လုပ်တဲ့investment type ကတော့တမျိုးပေါ့နော်လောင်းတန်သွားကျင်တယ်ဆိုရင်တော့patience ရှိရမယ်ကျွန်တော်တို့investment မှာအဆောက်ရှယ်ယာဈေးနှုန်းတွေဆိုတာအတက်အကျအပြောင်းအလဲတွေရှိတတ်တယ် ကိုယ့်ရဲ့ဒီသွားတဲ့ကုမ္ပဏီတွေရဲ့မတူညီတဲ့စက်တာတွေရှိမယ်မတူညီတဲ့စက်တာတွေအလျောက်မတူညီတဲ့ဆုံးရှုံးနိုင်နေရှိတယ်ပေါ့နော်ကိုကဘယ်လိုရစ်တွေကိုခံနိုင်ရရှိတယ်ဘယ်လိုရစ်တွေကိုခံနိုင်ရမရှိဘူးအခြေအနေရရက်တွေကြောင့်ဘယ်လိုစက်တာတွေနဲ့ဘယ်လိုရစ်တွေကတော့များလာပြီဘယ်ရစ်တွေကတော့နည်းလာပြီဆိုတာကိုပြန်သုံးသပ်နေရမှာပေါ့ပြီးသွားလို့ရှိရင် keep in touch ကျွန်တော်တို့ဒီ KBZSC ရောကျွန်တော်တို့ကုန်ဟို listed ကုမ္ပဏီတွေရောထုတ်ပြန်တဲ့ဒီ annual report တွေ financial report တွေ and OAGM တွေမှာအများအားဂုဂုကို update ဖြစ်အောင်လုပ်နေပြီးတော့ဒီ performance နဲ့ portfolio နဲ့ကိုယ့်ရဲ့ investment ကိုအကောင်းဆုံးအောင်မြင်စွာယင်းနည်းမျိုးနိုင်နိုင်တဲ့ investor တယောက်ဖြစ်လာမှာဖြစ်ပါတယ်။ investment လုပ်ဖို့ဆိုလို့ရှင်ကျွန်တော်တို့ KBZSC မှာ securities trading stock share တွေကိုလည်းအရောင်းဝယ်လုပ်လို့ရပါတယ်။ကျွန်တော်တို့ government treasury bond ကိုလည်း fixed income trading အနေနဲ့လည်းအရောင်းဝယ်ပြုလုပ်လို့ရပါတယ်။ပြီးတော့ investment banking အနေနဲ့ဆိုလို့ရှင်မာဂျာဆန်အကွီဇီရှင်ရန်ကုန်စော့အချိန်မှာ listing လုပ်ဖို့အတွက်ကုမ္ပဏီတွေက IPO service financial advisory and consulting service တွေကိုလည်းရယူနိုင်ပါတယ်။အားလုံးပဲဟိုဒီကျွန်တော်ရှင်းပြသွားခဲ့တဲ့အချက်တွေကိုလေ့လာသုံးသပ်ပြီးတော့